ဒီမှာတတိပဋ္ဌာန်တရားအထုတ်ကြမယ်တတိပဋ္ဌာန်တရားအထုတ်မယ်ဆိုတော့တတိထားရတော့မှာပေါ့တတိဥဆောင်ပြီးတော့တတိတမာဒီဝရိယတရားပညာဆိုတော့ဘုံ၅ပါးကိုဘုရားအမြတ်အားထုတ်ရပါလိမ့်မယ်အရင်ဆုံးတရားမှာတရားအထုတ်တယ်ဆိုတော့ဘာလုပ်တာလဲ ထိုင်ပြီးမျိုးလုံးမိပြီးတခုခုအာရုံစိုက်နေတာတရားထုတ်တယ်လို့ပြောလို့မရသေးဘူးတရားအထုတ်တယ်ဆိုတာကကုသိုလ်စိတ်ဖြစ်ရတယ်တရားတဲ့စိတ်ကုကောင်းတဲ့စိတ်မှန်တဲ့စိတ်တရားတဲ့စိတ်တွေကိုပွားများအထုတ်တာကိုတရားအထုတ်တဲ့ခေါ်တယ်တရားအထုတ်တယ်ဆိုတော့စိတ်အလုပ်ပဲကုသိုလ်စိတ်တွေကိုပွားများတာကိုတရားအထုတ်တယ်လို့ခေါ်တယ်အဲ့တော့တရားအထုတ်မဲ့လူတွေက အကုသိုလ်စိတ်တွေကိုမပွင့်ရတော့ဘူးမပွားရတော့ဘူးကုသိုလ်စိတ်တွေကိုပဲပွားများရတော့မယ်ဒီမှာတော့တတိပဋ္ဌာန်ဆိုတော့တတိဥဆောင်တဲ့ဒီဘုံ၅ပါးတတိယတမာတိယဝရိယယတရားယပညာယဒီဘုံ၅ပါးကိုပွားများထားရတော့မယ်ဘာဝနာဆိုတာကပွားများတာကိုပြောတာပွားများတယ်ဆိုတာကချိန်ဖန်များစွာဖြစ်စေတာအချိန်ချင်းဖန်မှန်ထထ ဖြစ်စေတာကိုပွားများတယ်လို့ခေါ်တာအဲ့တော့တတိပဋ္ဌာန်အားထုတ်မဲ့လူဟာတတိကိုအမြဲတမ်းပွားများရတော့မယ်တတိအမြဲတမ်းထားရတော့မယ်အဲ့တော့တရားအထုတ်မဲ့အချိန်ကဒီမှာဒီကြောက်မှာတရားအထုတ်မဲ့အချိန်ကအချိန်ပြည့်ပဲမနေ့အေးရထရညအေးရဝင်တဲ့တရားအထုတ်ချိန်ပဲအဲ့တော့တရားအထုတ်တယ်ဆိုတော့စိတ်အလုပ်ပဲ ထိုင်လေတရားထုတ်လို့ရတယ်လမ်းလျှောက်လေတရားထုတ်လို့ရတယ်မတ်တပ်ရရင်လည်းတရားထုတ်လို့ရတယ်စာရင်တောင်းရင်လည်းတရားအားထုတ်လို့ရတယ်ဘာဖြစ်လို့လဲဆိုတော့ကုသိုလ်စိတ်တွေဖြစ်အောင်ပွားများနေရင်ဒါတရားထုတ်တာပဲအဲ့တော့တတိပဋ္ဌာန်တော့မှာတော့ဘာပဲလုပ်လို့ဘယ်ပဲသွားသွားကိုမူရာတွေဖြစ်တဲ့ဖြစ်တိုင်းတတိထားလိမ့်မယ်စိတ်မူရာတွေဖြစ်တဲ့ဖြစ်တိုင်းလည်းတတိထားရအောင်အဲ့တော့တရားထုတ်တယ်
Ayo manshi de, sei manshi de. Ayo sura ati khane ayo ne. Ludiya ma ayo chopa shi de. Dri bhana tau ya soin no. Kaya nubadana soin. Khana go to go long ayo bhiura. Ayo phi, ayo bhiura kaya nubadana. Khansa mure yo ayo phi yuin no. Uyana nubadana. Sei muyare yo ayo bhiu me soin no. Sei da nubadana. Di kaya dhamma, kaya uyana sei da di tonghu ho. Tama the Bodian in Ayo Unine, so not the Manubadana Pibi. Ayo Mayo Biora. Now the Mio Biora, you know, Ayo Chobani in a Bion, yeah, Ludioma, Ayo Chobashi. Messi Nana Kong Shago says to the Doya Chobo, ma. A saint to the Ayo, a Tanzure Ayo, a Nat, a Yada, a tea to his Say Muyadis, Ayo Chobazrashi. I did Ayo near a jump you be up. Say, ma, the deed the Madi Niani Pio, low nine days, so Bomia nine days, that the Ato Nirawe. So, do time my Ion Chobashi by the Ion Chobao, jump you beetle. Go say, Tema, the deed the Madi Niani Pio, Ato Nirawe, the deep and Boade Lucovare. The Ato there, Ion Lom Hobau, say Loba. Ion Zurale, Ion at David Shibale. Ayong yet definition up. Say net di lu yane ya. Say net di khane a yago. Ayong lu kwa ba. Pamalu yu yu biyo yin di si ya ba. Messi ma zu a sen a di khane ya de. Na ma zu a tan a di khane ya de. Aya ayong ni lu biyo la. Ro di ato da ayong lu mo bu. Say lu. U say ga da di ta ni de li. Tan loa ma, dawe loa ma, ayon lo mobu. Messi ma le, a sin a bori ma ve, na ma a tan chani ma ve. Tan tu de bawa ne du, pipi da bama lo siam lo. Ayon lo bama da bawa siam lo. Waya ma ga, se pega. Se ma de ripi on, de ma ripi on, ya pi on, de ritare. De chen de ritare, tare kuna, bunga vaga lo lo de. De chen de ritare, tare, de rita ma ri uri a de da pinya, de bunga ba lo lo ale me. Beijing the detail, my little me.
ဟိုနာပြောပြီးပြီအချိန်တိုင်းတရားထုတ်ချိန်ပဲအေးရနိုးတာနဲ့စပြီးတတိထားတော့မယ်နိုးရင်နိုးမှန်းတည်ရမယ်ထားရင်ထားမှန်းတည်ရမယ်လုံးရင်လုံးမှန်းတည်ရမယ်ဂိုင်းဂိုင်းမှန်းတည်ရမယ်တောင်းရင်တောင်းမှန်းတည်ရမယ်အဲ့တော့ကိုယ်ခန္ဓာကိုယ်ကိုအမြဲတမ်းအာရုံပြုနေတယ်တတိထားနေတယ်အဲ့တတိပဋ္ဌာန်ပွားတာပါပဲအဲ့တော့တတိထားတဲ့နေရာမှာအရေးကြီးတာတွေပြောပြပါမယ်တရားထုတ်တဲ့နေရာမှာအရေးကြီးဆုံးကတရားစိတ်ဖြစ်ဖို့ပဲတရားစိတ်ကုသိုလ်စိတ်ဖြစ်ဖို့အရေးကြီးတယ်ဒါပေမဲ့လူတော်တော်များများတရားထုတ်တဲ့နေရာမှာလောဘနဲ့အာထုတ်ကြတယ်ဒေါသနဲ့အာထုတ်ကြတယ်မောဟနဲ့အာထုတ်ကြတယ်အများအပြားလောဘပါပဲဖြစ်ချင်းနဲ့ငြိမ်ချင်းနဲ့ကောင်းချင်းနဲ့ရချင်းနဲ့ပြောင်းလုံမယ်ကိုဖြစ်ချင်းသလိုမဖြစ်တဲ့အခါကျတော့မချိမနှက်တဲ့အားတွေအများကြီးထုတ်တယ်အဲ့တော့လောဘနဲ့အာထုံရင်မတရားဘူးဒေါသနဲ့အာထုံမတရားဘူးမောဟနဲ့အာထုံမတရားဘူးလို့ခေါ်တယ်။ဒါဟုတ်တရားအထုတ်တယ်မခေါ်တော့ဘူးနော်မတရားအထုတ်တယ်လို့ခေါ်သွားလိုက်မှာ။အဲ့တော့တရားအထုတ်တဲ့နေရာမှာတရားစိတ်ဖြစ်ဖို့အရေးကြီးတယ်တရားသဖြင့်ဖြစ်ဖို့အရေးကြီးတယ်။ဒါကြောင့်ပြောတာတရားအထုတ်တာစိတ်လုံးလို့ပြောတာ။အာယုံကြီးပဲမဲပြီးအတင်းအတ္တမအတင်းအာထုတ်ရတာမျိုးမဟုတ်ဘူး။အာထုတ်တဲ့စိတ်ကခုနကလောဘတွေပါလာပြီဆိုရင်သူအတ္တမဖြစ်သွားလိမ့်မယ်။အဲ့တော့တရားထုတ်တဲ့နေရာမှာလောဘပါလာပြီဆိုရင်ဘာဖြစ်လဲဆိုရင်အားရအများကြီးစိုက်တယ်လူတွေကဘဝထဲမှာနေတာဒီလိုပဲကိလေသာနဲ့နေတာကြတော့ဘာပဲလှုပ်လှုပ်ဒီစိတ်တွေနဲ့လှုပ်လာတော့အချင်းကပါနေတယ်စိတ်ဓာတ်ဝင်ပြီဆိုရင်လည်းတရားထုတ်ရမယ်ဆိုရင်ဒီစိတ်နဲ့ပဲလာကြတာပါပဲတစ်ခုခုရခြင်းနဲ့ကောင်းခြင်းနဲ့လိုခြင်းနဲ့ဖြစ်ခြင်းနဲ့ငြိမ်ခြင်းနဲ့ဒီစိတ်တွေအားကြီးလို့ရှိရင်သူကလောဘအားကြီးတယ်လို့ခေါ်တယ်။လောဘအားကြီးပြီဆိုရင်သူကအားရအများကြီးစိုက်တယ်။လိုချင်တယ်လို့မရတဲ့ခံကြရင်လည်းဒေါသဖြစ်လာမယ်မချိန်မနှက်ဖြစ်လာမယ်အားမရတော့ဘူးအသေးလုံးပြန်ရောအားရအများကြီးစိုက်ပြန်ရော။နောက်တစ်ခုကမောဟဘာလို့မှမသိဘူးတရားထုတ်တယ်ဆိုတော့ဘာမှလည်းမသိဘူးတေချာမသိဘူးဆိုရင်ဘာလို့မှမသိတဲ့လူကဘာလို့လဲရမ်းပြီးလှုပ်တာပဲ။အဲကမောဟနဲ့အားထုတ်တယ်လို့ခေါ်တယ်ထင်ကြတာလေထင်ပြီးတော့ရန်တမ်းပြီးတော့အာထုတ်တာအဲ့လိုလူတွေကအာထုတ်တယ်အာအများကြီးထုတ်ကြတယ်အဲ့လိုဆိုရင်လူယောဂီကမတရားထုတ်သလိုဖြစ်သွားလိမ့်မယ်ဒါလေးနည်းနည်းတတိထားမိရမယ်အဲ့တော့တရားအာထုတ်တဲ့စိတ်ကကုသိုလ်စိတ်ဖြစ်ရမယ်တဲ့ကုသိုလ်စိတ်ဆိုရင်ဘာဖြစ်မလဲအပြစ်ကင်းတယ်ချမ်းသာတယ်အကျိုးပေးတယ်အဲ့တော့ယောဂီမေးကြည့်မယ်တရားအထုတ်ရင်ချမ်းသာမှလားဆင်းရဲမှလားလို့မေးရင်ဘယ်လိုဖြစ်မလဲချမ်းသာမှာပေါ့ကုသိုလ်စိတ်ဓာတ်ဖြစ်မယ်ဆိုရင်ချမ်းသာမယ်ဒါပေမဲ့အများအပြားတရားထုံပြင်မနေလို့ထင်းနေကြတယ်ဘာကြောင့်လဲဆိုရင်အဲ့ဒီမတရားအထုတ်ခဲ့တာများလို့ရှိရင်ကိုပြင်မစိတ်ပြင်မဖြစ်ပြီးတော့ကိုယ်လေးတင်းကြပ်ခေါင်းလေးကိုက်စကြောလေးတက်အဲ့တော့နာလာကျင်နာလေးကဆိုးတယ်အဲ့တော့တရားထုံမဲ့လူကစိတ်ကိုအေးအေးစစ်စစ်ထားတယ်စေရောကိုယ်တော့တက်တောင်းတက်တာဖြစ်အောင်ထားတက်တာတလို့နေထင်ရှားရကိုမတ်ဆိုတော့အေးစစ်စစ်ရှိဖို့ရည်ကြီးတယ်လိုချင်နေတဲ့လူကဖြစ်ချင်နေတဲ့လူကအေးစိတ်မရှိဘူးစိတ်ထဲမှာတင်းနေကြံ့နေမဆုပ်နေမခဲနေလိမ့်မယ်အဲ့တော့စိတ်လေးအသာလေးလျှော့လိုက်ပါဟိုနားထောင်နေတဲ့တခါတည်းလှုပ်သွားဒါမှတရားအထုတ်တတ်သွားလိမ့်မယ်အရေးကြီးတာတရားထုတ်တဲ့နေရာမှာအယူဆမှန်ဖို့အရေးကြီးတယ်ကြဘူးနာဝမရှိတဲ့လူကစဉ်းလည်းမစဉ်းစားတတ်ဘူးလှုပ်လည်းမလှုပ်တတ်ဘူးမမှန်ကန်ကန်ကြဘူးနာဝ information ရှိရတယ်မှန်ကန်တဲ့တည်င်းအချက်လက်တွေသိထားရတယ် theory brain ဆိုင်ရာသဘောတရားရေးဆိုင်ရာတွေကိုသိထားရတယ်ဒါမှလှုပ်တဲ့နေရာမှာအဆင်ပြေလိမ့်မယ်ဘာမှမကြဘူးတဲ့လူကဘာမှမဟုတ်ကြားထားတာမားနေတဲ့လူကလှုပ်တာတွေတည်းမားလာလိမ့်မယ်အဲကြောင့်ကြာဘူးနာဝါရှိဖို့လိုတယ်အခုနားထောင်ရင်းနဲ့တခါတည်းကိုယ်ခန္ဓာကိုလဲ့ထားသဘောတရားတွေကိုနားလဲတယ်ဆိုရင်အာထုရလာလွယ်လာလိမ့်မယ်စိတ်ကိုတင်းမထားနဲ့စိုက်မရှူရဘူးထိတ်မရှူရဘူးလှုပ်မရှူရဘူးချုပ်မရှူရဘူးစိတ်ကြီးကိုမဲပြီးတင်းပြီးတော့အာမထုရဘူးဒီရော့လွန်းရင်လည်းပတ်တယ်တင်းလွန်းရင်လည်းပြတ်တယ်ရံလည်းလျှော့မထားဘူး
Pian loan loba, pian loan dona. Pitching and saying the pian light loaning that loba. Pitching and saying the light pian light loaning dora. Pian dime, pian dime, and dean, and more hard. Daddy, look on, my loam. Pian dime, pian dime, tea on, the deed is sheam. No, no, just sheam. Pitching saying the pian light loaning up below letter. Ninjine, Gongine, Yajine, or Ari Saibi. Pian, Pian, the cuckoo Pian. Pitching and saying the light loaning, the lobbing out of the corner. Pian loaning lobba, Pian loaning daughter. Losing it, I only bought a record. She did, Uma. Nana Jena Gaina Kera, the Dita. As a Pian teaching it, I say the loaning letter. Mohani, a daughter out of the corner. Mati u ngai ni le, thai mai ni le, ta so yin twa moha ni a thau ni da. Da le ni taw paw tha le, ti a thau lo ma so di, blu sain ni a thau ma le. A lo ti a sai phit bo lo ba le no. A lo parama a ye chi song a che ka di a sai da ba. A sai da yu a tin ma lo ba ne lo, ma lo ba wu. Pe ma ba le. A I think same shoe on it, no? Say when I know yard. I think maybe your pitching and saying that side be sure you know to pay my name. Who be my saving my pin like the Marie Lemiao? Chaja Atom like Pian Lalime. Say Pian Lalime. My pure robe. They are the pencil, they are to me, Charlie, Sega Chanda Lali, Shane Lali, Lula Lali, Pure Lali. เส้นวินซาล่ะเตียทั่วล่ะอจุริยะลาบีဆိုရင်သူစိတ်ဝင်စားလာပြီပြောလာပြီဒါအခုတုန်းနဲ့အားထုတ်နေတယ်တရားထုတ်တာမှန်တယ်ဆိုရင်ဒီလိုပဲလာမယ်အဲတရားထုတ်တာမှန်နေပြီဆိုရင်အဲပြန်မစင်းရင်လာလိမ့်မယ်စိတ်တွေညှင့်လာမယ်ကိုယ်ပြန်မလာမယ်စကြောတွေတက်လာမယ်ဒါလေးတွေနည်းနည်းတိထားမှဖြစ်မယ်အဲ့တော့ပထမအရေးကြီးဆုံးအချက်ကအဲ့စိတ်တင်းတင်းနဲ့အားမထုတ်ပါနဲ့စိတ်ဝင်စားပါဘာဖြစ်နေတာလဲ เส้นဝင်စားပါဘာဖြစ်နေတာလဲဒါတိဘာဖြစ်လို့ထားရတာလဲဆိုရင်တိချင်လို့တတိထားရတဲ့ရွေချက်နှစ်ခုရှိတယ်ခုနပြောတဲ့ဘုံငါးပါးကိုပွားများပွားများခြင်းလို့တတိကိုထပ်ကထပ်ကဖြစ်အောင်ကြိုးစားလို့တတိထားရတာတမျိုးနောက်ရွေချက်ကတဘာဝကိုသိချင်တာဒီရုပ်ရဲ့တဘာဝနာယံတဘာဝဘယ်လိုဖြစ်နေတယ်လဲ တို့ကဘာဖြစ်နေတယ်လဲဘယ်လိုဖြစ်နေတယ်လဲဘာကြောင့်နေဖြစ်နေတာလဲသိချင်တယ်ဦးဖြစ်နေတာပါလဲဒီစိတ်လေးနဲ့သိချင်စိတ်လေးနဲ့ရုပ်တရားနံတရားဆိုတာဘုရားဟောတာတော့ရှိတယ်ရုပ်ဆိုတာဖောက်ပြန်တတ်တဲ့သဘောနံဆိုတာတိတတ်တဲ့ညွတ်တတ်တဲ့သဘောတွေပဲဒါတွေကိုကိုယ်တိုင်ကိုကြအတွေ့အကြုံရရှင်းရှင်းလင်းလင်းပြပြတတ်တာသိအောင်လို့ကိုယ်ကိုယ်တိုင်ကိုယ်ခန္ဓာကိုယ်ကိုယ်ကိုကြည့်
မဟုတ်ရင်ငှိုက်သွားလိမ့်မယ်နောက်စိတ်ရဲ့တဘာဝတစ်ခုကလည်းစိတ်တစ်ခုပါကောင်းတဲ့စိတ်ပဲဖြစ်ဖြစ်ကုသိုလ်စိတ်ပဲဖြစ်ဖြစ်အကုသိုလ်စိတ်ပဲဖြစ်ဖြစ်သူ့ကိုဖြစ်ခွင့်များများပေးရင်သူ့ရဲ့ quality တတိယအကောင်းကောင်းလားဒါစိတ်ရဲ့တဘာဝတိနေရာမှာတစ်ခုပဲအဲ့တော့တရားအထုတ်ကုသိုလ်စိတ်တွေပွားခြင်းနဲ့ဆိုရင်အကောင်းခြင်းနဲ့ဆိုရင်ဘာလုပ်ရမလဲပွားများရမယ်ထက်ကထက်ကဖြစ်စေရတယ်အကုသိုလ်စိတ်လည်းဒီလိုပဲလူတွေဒေါသကြီးတာလည်းငါကြီးတာမဟုတ်ပါဘူးခဏခဏဒေါသဖြစ်တဲ့လူကအဲ့လူဒေါသကြီးတဲ့လူဖြစ်လာဒေါသတတ္တိဟာအကောင်းလားလောဘလည်းဒီတိုင်းပဲလောဘကိုခဏခဏဖြစ်ခွင့်ပေးတယ်အဲ့လိုဆိုရင်သူဖြည်းဖြည်းနဲ့လောဘကြီးလာတယ်ဒေါသကြီးလာတယ်ကုသိုလ်စိတ်ပဲဖြစ်ဖြစ်အကုသိုလ်စိတ်ပဲဖြစ်ဖြစ်စေရတဘာဝကအဲ့တိုင်းရှိတယ်အဲ့တော့တရားအထုတ်တော့မယ်ဆိုရင်ကုသိုလ်စိတ်တွေအားကောင်းစေခြင်းနဲ့ဆိုရင်တော့ပွားများရမယ်ဒါကိုပါရမီဖြည့်တယ်လို့ခေါ်တယ်ပါရမီဆိုတာဖြည့်လို့ရတယ်စိတ်ဆိုတာဖြည့်ပြီးပြတ်သွားတာပဲဘယ်စိတ်ပဲဖြည့်ဖြည့်ဖြည့်ပြီးပြတ်သွားတာပဲဒါပေမဲ့ဗာကြံခဲ့လဲဆိုတော့တတိဆိုတာခြံခဲ့တယ်ရှေးစေကနောက်စိတ်ကိုတတိတွေပေးပေးသွားတယ်အဲ့တော့ကုသိုလ်စိတ်တွေများများဖြည့်ခွင့်ပေးရင်ရှိတည်းနောက်တည်းရှိတမာတိနောက်တော့နောက်တမာတိအဲ့လိုဆက်ဆက်သွားသွားလို့ရှိရင်ခုနပြောတဲ့ကုသိုလ်စိတ်တွေတတိတမာတိဉာဏ်တွေအားကောင်းလာတယ်ဒါဟုတ်ပဲတရားအားကောင်းတယ်လို့ခေါ်ပါတယ်
ပြောတာတရားဆိုတာပွားများရတယ်ခန္ဓာတပြုတ်လောက်ရတာမဟုတ်ဘူးထိုင်ချင်းလောက်ပဲတရားအထုတ်ရတာမဟုတ်ဘူးအမြင်နဲ့တရားအထုတ်ရတယ်တန်းနိုင်တယ်လောက်အမြင်နဲ့တန်းနိုင်တယ်လောက်သတိထားနိုင်မယ်ဆိုရင်တပြည့်ပြည့်နဲ့တရားနဲ့တုံးရဲ့လေးရဲ့ဆိုရင်သတိတမာတိတွေအကောင်းလာပါလိမ့်မယ်တရားဆိုတာဒီလိုအထုတ်ရတယ်တရားထိုင်ချင်းလောက်ပဲထိုင်တဲ့ဣရိယာပုတ်ကတရားထုတ်နေတာမဟုတ်ပါဘူးခန္ဓာ
ဆိုရင်တရားတွေစဉ်းစားနေမယ်ဆိုရင်တရားတွေနဲ့အဖို့ပြုနေမယ်ဆိုရင်ပွားများနေမယ်ဆိုရင်ထိုင်နေပေမဲ့ဒါတရားထုတ်တာမဟုတ်ပါဘူး။ဒါကြောင့်ပြောတာတရားထုတ်တယ်ဆိုတာစိတ်လုံးရုပ်လုံးမဟုတ်ဘူးခန္ဓာကိုယ်ရဲ့လုံးမဟုတ်ဘူး။အဲ့တော့ထိုင်နေရုံနဲ့လည်းထိုင်နေတဲ့အချိန်လောက်ပဲလည်းတရားထုတ်တာမဟုတ်ဘူး။အေးရနိုးတဲ့စပါလိမ့်မယ်။ ထိုင်နေတရားမယ်တွားလည်းတရားမယ်ရက်လည်းတရားမယ်တတိယပုတ်၄ပါးလုံးရက်ထိုင်လျောင်းတွားရက်လည်းအားထုတ်မှာပဲလဲနေတဲ့အားထုတ်မှာပဲထိုင်နေတဲ့အားထုတ်မှာပဲတွားနေတဲ့အားထုတ်မှာပဲကိုမူရာတိဖြစ်တိုင်းဖြစ်တိုင်းတတိထားပြီးနေတရားထုတ်မိတာပဲတိတ်လည်းမခက်ပါဘူးဒီတတိပဋ္ဌာန်တရားထုတ်တာဝါသနာပိုင်းလွယ်တယ်စိတ်ဝင်စားဖို့လည်းကောင်းတယ်ပျော်ဖို့လည်းကောင်းတယ်ကိုယ်အကြောင်းကိုသိအောင်လုပ်တာပဲ
ပါဝင်ကျင်ပူပေမဲ့စိတ်ကလေးအေးနေတယ်ဆိုရင်တက်တာလေအဲ့တော့အားဆိုင်တာနည်းနည်းလေးလျှော့ပါမလိုပါဘူးအဲ့လောက်ကြီးအားဆိုင်စရာမလိုပါဘူးပြင်မမှာဆင်းရဲမှာဆိုလို့ပြောတာတကယ်တမ်းလုံးဝမှာကကြာကြာလေးတတိထားနေဖို့ရေးကြည့်တယ်တနေ့လုံးကတနေ့လုံးတတ်နိုင်တယ်လို့တတိထားနေမယ်ဆိုရင်တဖြည်းဖြည်းနဲ့တတိတမာရိညာကြီးအားကောင်းလာပါလိမ့်မယ်စုမိလာပါလိမ့်မယ်အဲ့တော့ဒါပထမအရေးကြီးတဲ့အချက
Ero kudo ya pijang bale. Kudo ya pijang yoni domani de gala nalondo mana obiora. Nalondo mama kudo se pime. I kudo se de pila de kudo zili. Poamiada. Sabi agonla o sabi poamia biade. Ero nalondo mamozura budura shiare. Tiari narezo alagana ramovu. A ti yaon lo. The body the whole bone, they are in Nare. They are Nalu, Nale be so, and let we look here. I told you, Wamiari, I don't want to let Wamiari look on. A same beauty. I don't use up my more yigi. Lugine say the Sinsani that the water money they call it. Dolan and Sinsani in the water money, the more than a 10 year ten in it, the water money they look call it. เออเตียทุเรเนี่ยมาเตียอติโดชื่ออ่ะบาเลยมั้ยตะดิตะคู่เนี่ยท้าหลุไม่อ่ะบ่ตะดิเนี่ยอติเนี่ยนะคู่ตวยอ่ะเออเอาอติชื่ออ่ะมั้ยเตียอติเลยชื่ออ่ะมั้ยอ่ะบลูนะลงตวยอ่ะมั้ยเลยส่วนตามาเตติဖြစ်ဖို့နှလုံးသွင်းมาတယ်อยู่มาတယ်ปรมะเยจิดาอยู่มาတော့ตะบ่ป่ะรอหลุได้มาอยู่มาอีสิป่ะตะกายะเตติဆိုတဲ့အစွဲอยู่มาอี เปลี่ยนๆหน่าๆโหชื่อบ่าวตะกายเอาบ่าวเตติซ้วยนี่ตะแลซอยดิยกเนี่ยดินานโหดิโกลงเนี่ยดิคันนาโกเนี่ยดิไส้โกมาผิดตามมาเนี่ยดิไส้มาผิดตามมาเนี่ยโหบะลุนะลงด้วนแล้วซองาหาโหนะลงด้วนคันนาโกจะงาหาไส้ก็แลงาหางาไส้งาโกดาย่อมรู้ပြောจ๋าล่ะลิปู่ยินเนี่ยงาปู่เด้งาอี้เด้งานาเด้งาต่องเนี่ยงาตีนเนี่ยรู้ပြောจ๋าล่ะโอ้ စိတ်ကိုလည်းဒီလိုပဲပြောရတာငါသိတယ်ငါခံစားတယ်ငါလိုချင်တယ်ငါတွားချင်တယ်ဖြစ်ချင်တယ်ငါဖြစ်ချင်နေတာအဲ့လိုစိတ်တွေကိုလည်းငါလို့ပဲယူထားတယ်အဲ့ဒီအယူမိုင်းရအရန်အကောင်းတယ်အဲ့တော့အယူမိုင်းနဲ့တရားအထုတ်မယ်ဆိုရင်ဘာညာမှလာမှာမဟုတ်ဘူးဒါကြောင့်မလို့ပထမဆုံးအရေးကြီးတာအယူဆမှန်ဖို့အရေးကြီးတယ်
อยู่ซะอเปลี่ยนได้ตมะทิฏฐิอยู่เปลี่ยนได้ยุสราตบอเตยะนันสราตบอเตยะอีกะตบาวะเตยะฤาเวสรเอาอิญซงณะลงตวยะปกุตัตวะนี้เนี่ยไม่อยู่หรอกยุติยะนันเตยะสรตบาวะเตยะฤาธรรมตบาวะฤาเวรู้ไม่รู้ปกุไม่รู้ตัตวะไม่รู้สิ้นซ้าจิเลยอู้ถ่ายเนี่ยคาปู่เลยปู่ได้ตบอตบอรู้อยู่อ่ะปู่ราหลูไม่รู้หรอกอู้ ปูราปูราเป็นเทมเพลตใช่ไหมปูราอีเดียสระผู้เชิงไหมตบาวะเตียตะคู่เว้ยมาลาเปล่าอะไรดีได้ไหมปูรามาลาเปล่าอะไรปูเรอีเดียมาตอกจันเนี่ยท่องเทนเนี่ยที่ตาจีเลบ้าสระขันนากุมาชีตาตบอเตียเอาตบอเตียเอาอยู่ว่าเนี่ยนันสุเลตบอเตียเบ้นันสุราเลตบอเตียตะคู่ตัดเตเบ้กัฟนิเชียบาเลย ตบอเตียตะคู่ရှိတယ်ဒီตบอเตียကတွေးတတ်တယ်တိတ်တတ်တယ်တဘောတရားရှိတယ်တွေးတတ်တဲ့တဘောတရားရှိတယ်ဒီတဘောတရားကိုနန်းလို့နာမည်တပ်ပေးတာခေါ်ပါတယ်အဲ့တော့တွေးတတ်တဲ့တဘောကိုစိတ်နန်းဆိုတာစိတ်ကိုပြောတာတိတ်တတ်တဲ့တဘောကိုစိတ်စိတ်ဆိုတာဘယ်လိုစိတ်မှမဟုတ်ဘူးစိတ်ဆိုတာစိတ်ပဲဒါတဘောတရားတစ်ခုပဲလူတိုင်းမှာအဲ့တိတ်တတ်တဲ့တဘောဆိုတာရှိနေတာပဲ တွေးတတ်တဲ့သဘောဆိုတာလဲရှိနေတာပဲအဲတရားထိုင်ပြီးဆိုအတွေးတွေပေါ်ပေါ်လာတာပါတိလာတွေးနေမှတိတိလာအဲ့တော့စိတ်ဆိုရင်တွေးမှာပဲတွေးတတ်တဲ့သဘောကိုနန္တရားလို့ယူရတယ်တိတတ်တဲ့သဘောကိုလည်းနန္တရားလို့ယူရတယ်ညွတ်တတ်တဲ့သဘောကိုနန္တရားတိတတ်တွေးတတ်ညွတ်တတ်လို့နန္တရားအဲ့တော့သဘောတရားကိုသဘောတရားလို့နှလုံးသွင်းရတယ် အဲ့မှာပုဂ္ဂိုလ်မပါဘူးတတ္တဝါမပါဘူးသူမဟုတ်ဘူးကိုယ်လည်းမဟုတ်ဘူးသဘောတရားတက်တက်ပဲအဲ့လိုအယူဆထည့်ထားပြီးပြီဆိုမှတတိလေးကပြီးဒီသဘောတရားတွေကိုသိချင်စိတ်နဲ့ရှုရတယ်စောင့်ကြည့်ရတယ်ဒါတမန်တတိကိုထည့်ပေးတာပဲဒီယူဆရှိပြီဆိုမှဝိပဿနာအားထုတ်လို့ရပါလိမ့်မသိဒီယူဆမပါဘဲနဲ့ဝိပဿနာမဖြစ်ပါဘူး ငါခန္ဓာကိုယ်ငါပူနေတယ်ငါအိုက်နေတယ်ဆိုရင်အားထုတ်တိုင်းအားထုတ်တိုင်းကိလေသာတွေပဲဖြစ်လိမ့်မယ်ပူပြီးမကြိုက်ဘူးအေးရင်ကောင်းလိုက်တာအဲ့တော့ငါပူငါပါလာရင်ကိလေသာအဘူကောင်းကောင်းလာစိတ်ဘက်ဆိုပိုးတော့ဆိုသေးတယ်ငါစိတ်လို့နှလုံးသွင်းပြီးအားထုတ်ကြည့်ပါကိုယ်စိတ်ကိုတတိထားကြည့်တဲ့ခါကျရင်တွေးလာပါလိမ့်မယ်လောပါလိမ့်မယ်ဒေါသလိမ့်မယ်မောဟလိမ့်မယ်ကိလေသာတွေအများကြီးပဲကိလ
Dora tapped it, I was here. You married so ye. Nga ba nebi, the yoga the body out, yoga the body out of you and nga go, nga say, you like me so ye. Daddy tara and tara and dua, kitty that people me are. Kitty that will pit that. Tajamalu. They are to the name, you mayam, eh, look your. The body out, the body out, you are a pure, the ball, eat it, the ball, teed it, the ball, married the ball, pure, the ball. Down dinner, the ball. Tell you the body out, you are. And it's doing sick, Matomia, no, like I know there. Who never signed the Lopsilame? Aromatiato and Alredolime. A teacher and chair, the ball about him, no? The other day, I'm a lover, Dora, Mama Bau. I'm a cybernet, so that's my check. I think Adama, I'm sale. Do the other chair, you sign my amen. The Bawa, the Bawa, Luben, the Lundria. The Bawa, Sura, do John and do John and Pin, Pissing of Yola. And the John Joe Pissing and my Bogo, that's why my Bau, Blue Malam Shu. Do John and do John and Pin, the Pissing go. The Bawa, the Alu Kawari. The Bawa, the Bawa, and the Lundria. You man rabbi, so in the second lekan rabbi. A lekan name is the other one, rabbi. Mohoyin, do a sega tombiana, a chai daddy, machai daddy, archie needed, so I do the other one cadaver. Chai de say, machai say, archie with the other one cadet. Lekan name, a pitamia alone, the one of our world, Nalon Dunalo, lekan name, you are the other one, and Lord Mayoyin Sanjiva. Da you sam, my book. Now, Dalili, Nalun, Twin Habu, Tita Lule.
Now the check at the other day, ma. Better not a miazo, a 2 year, a 10 year, Nana Jenai. I don't who got Yogi Sego, the Roll of Shaziva. Tanya Badalu, you some my Bosuva. Ya Yorina Badalu, you some my Dadale, the other one, the Valley. A 2 year Badalu, Tita, Tita Dinari City. I do ya, come la Magongla. I do ya, do ya, come la lemo, Magongla lemo. When I be obida. Do that at the bow, say look over it. What the other that the yo jump say jump teaching or out of the way. Do you do any jam and pip on it? I do you do the bawalu at the boat harbor. Say so in doing my way, do that at the bow, say look for it, look your name. I don't say so in doing my way, think my way. I did that at the boshi, do that at the boshi. Hello. Yeah, my people are not doing it. What do you do? You come there. I do it in Miana, my gong, I do it in a gong there, do me see that gong there, look. You tell us, see, eh? I do it in Nelushin and the Wajame, I do it in Mialushin, Machau, Lobadora, be Peter, Babe. I use that man, Lua, Lobadora, and Peter. I do ya, the Bawa, the Yadu, Nandi Yadu, where? Now, Shem Hobabu, a 2 year now Shem Hobo. 2 year the body at the Hulu you like. 2 year and 2 year Beba, a team of you, go 2 year and 2 year and DM. A 2 year and Yoni and Lua do him deal. Oh, 2 year now 2 year and T there, so ye. But the Rishi they look for it, the Adoni they look for it. A 2 year but the people my age that yet checker. Yama Pibane, do I be on my weep have on it, come and so them weep have on it. ธรรมะระบาวธรรมะระบาวเราลงทุนมีตุยได้ตุยได้อติมาผุไปแล้วอ๋อสึกก็ตุยนี่แหละติแหละพี่เห็นขันธ์แบบเปลี่ยนล่ะอตุยเนี่ยยังไม่ผิดบาเนี่ยอเจิงเตียตุยอเจิงเตียติได้ส่วนตติเสอเจิงเตียยะบาเลยไอ้หลุตบอดทาบาผิดนี่เราปฏิณาไม่ใช่บาเนี่ยตีเนี่ยเราวันตาอ่ะมั้ยกูว่าบาลงนี่ล่ะแต่ไม่ตุยอ่ะลงนี่ล่ะไม่รู้ ว่าบ่หลุดนี่ล่ะเดี๋ยวตีอ่อนหลุดนี่ล่ะแต่ดีสิอ่อนหลุดนี่ล่ะสรุปตุยได้ตุยได้ตีนี่ได้ตะดีสิ Say so, I do say that to Dwania. Well, Pinny now, Biadanam is an Ezra, thou be your rabbit. Pinny there, Boma, as you say, my am. Pinny da, Nandia, so Nandia, Yodia, so Yodia. The body as on the body island alone to me, or Titi be over. Oh, Mataba, but we all love them over. Do it and tea on love them. Not a good attack. อตันเนี่ยเลยยังไม่ผิดบาเนี่ยน้าสิเลยน้าเลยก้องเนี่ยอตันเลยลานี่เลยส่วนจ้ามาเว้ยไอ้อ่ะปฏิณาไม่ถูกป่าวเตียเอาทุเลยส่วนดีตบาวะเตียโหที่ยุคนั้นเนี่ยตบาวะผิดสินนี่หลีลาล่ะเว้ยจ้าได้จ้าได้ตริธรรมเลยส่วนยินตริตมะรีญาณนี่ลองผิดไหนดีเลยตมะธรรมอตันอนอกเสร็จป่ะวิปัสสนามาอตันอนอกเสร็จหมดอายุมั้ย ที่ตันสุดได้อายุจ้องผิดไปสึกมาตริตมะรีญาณเพี้ยนเอานี้นั่นเองถ้าญาณชื่อได้หลัวไอ้หลัวนี่ตะติผู้ตุราชื่อได้หลัวอุตุจงจาปุณาวาชื่อได้หลัวญาณชื่อได้หลัวอตันก็จ้องผิดไปแล้วสึกมากุตุสึกเพี้ยนเอานี้ไล่ตาตริเพี้ยนเอานี้ไล่ได้ตมะรีเพี้ยนเอานี้ไล่ได้ดิอตันชื่อหลัวไปตริทาลงยาล่ะนี่เอออยู่ซะมันเองสึกมาตมะรีผิดนี่พี่ ลบมาแล้วมันผิดดอดแล้วมันผิดสึกก็เหงยนี่พี่สึกมาลบดอดแล้วผิดพี่ส่วนถ้าตมะรีเป็ดบาพี่เออตันใต้สึกล่ะก้องเนี่ยซูเลยไม่วุ่ยพามาเนี่ยอตันใต้ดาเนี่ยอตันเจดาพะยะก้องเลยสู้พะยะมาปู่มาก้องอตุตุเว้ยอติคันเนี่ยอายุอายุมั้ยอตันใต้ล่ะได้ตีรู้ยาได้อตันเจดาได้ตีรู้ยาได้อติคันเนี่ยตบว่าอตุตุเว้ยเออใต้สึกดาเอาใจได้หลัวอตันจาได้จาได้บาผิดมาเลยดอดล่ะนี่ผิดนี่อ๋อใต้สึกดาเอาใจได้หลัว
Atani jaring jaring madu madola di pipi tamari biade. Yusam mana luar atan tele atulu yara tamari mbiabu atan jale tamari mbiabu. Yusam mana lau. Kalau tamari pichin ayumane. Wibadana tamari ayumana lara wa. Kalau yusam ini ye jire no. Tari dabo bau tama nalu kuwa. Nala cina gai la kera. Hanya piata nak mau bau. Asa adu gaza lu dia. Sui lu ya ba. Pi malu bane. Senyet wali. Pena jeng pi pi. Pi lu ya le. Makanan pi ya la be. Lu siya si la palu ama. Mabinya ulu piu la mau. Palu ama le. Tiang lu ama. Nai na mandi de. Yon yon mandi de. Sui sui mandi de. ยาวมันยาวมันดีเนี่ยแต่ที่เราท้าวิโรลูกอะแต่ที่เป็นทันเดียร์อัตุบีนาพิบาร์ไอ้ยังงั้นน่าเราบอกลุงน่าลุงนุยามาเลยข้างหน้ากูมาพบยันในตัวบริษัทเลยข้างหน้ากูอาจจะมาลูกไปจะทายไม่สูงยังไปไอเดียบุกไปพิบิไม่สูงมาเบี้ยวไม่จะเนี่ยพบยันหรอเปล่าที่ไหนนี่เนี่ยพบยันนี่เราเปล่าไอ้รอยกชินน่ารักใช่ไหมเว้ย ยาวนาชิมะใกล้นาชิมะเคนาชิมะที่ขนาดนี้ที่เวรอที่พบยันในตัวบริษัทนี่มาเว้ยถ้าตัวพาวะเว้ยถ้าพิจารณาโมโหเสียชีนอขันสามุชิมะเวทนาชิมะเว้ยเวทนาตัวชันนาเรศีเนเรชันนาเรโมศีเนเรโมเดเวทนาโตมิโอชิเรชันโตมนาดาเวทนาโดมนาดาเวทนาอุเบกาเวทนาไอ้รอปรมาเยจีดังนั้นนาเรจีเนปอมะนั่นลงด้วยนิมมันทาร์เร ถ้าว่าเดียดคู่เว้ยขณะกูว่าพบยันในตัวเดียดคู่แต่ยกเดียดแต่เบสุนั่นลงด้วยมาอะไรถ้าไม่มันน่าเราเราไม่ชูกันเนี่ยน่าเราชูบุเส้นเดียมันเพี้ยนเดียวบางอย่างเนี่ยดอร่าชินเนี่ยลูกเสียเสียมาไม่ใจด่าดอร่าเพี้ยนเนี่ยวิสุยน่าเราไม่ชูกันเนี่ยโอ้เสียเท่ามาเพี้ยนนี่ได้ไอ้มาขันเจน่ะขันซานี่อะไรเสียเท่ามาเนี่ยจันนี่ละโมนี่ละ เต้นนี่เราไอ้ยังสมดีท่าบ้านั่นเราเล่าบ้ายอดว่าพี่สมเปลี่ยนยามเราบ่ที่เราไม่ยอมบุเสกุเลยเปลี่ยนเราไม่ยอมบุเสกุชอบเราเลยไม่ยอมบุส่วนเปลี่ยนเราเปลี่ยนเราอยากบ้านี่ที่อาทุเดนี่มามาเปลี่ยนยามมาเปลี่ยนยามสุรามาป่าบ้าบุเปลี่ยนนั่นเปลี่ยนนั่นที่ท่ามาลุรับป่าเลยที่เป็นทางนั้นตรงมาเนี่ยสามีอะไรมาท่าเรื่องมา มาเปลี่ยนยามมาเปลี่ยนยามไปรู้มาเปล่าเปลี่ยนนั่นเปลี่ยนนั่นตัดที่ท้าวิเปลี่ยนไม่รู้เปล่าขณะกูมาไปรู้พิจารณาตัวที่นี่เดี๋ยวเสียที่มาไปรู้เปลี่ยนนั่นเลยตัวที่นี่เดี๋ยวไอ้รู้ที่เปลี่ยนไม่เปลี่ยนไม่ส่งยังได้เตรียมมาเปลี่ยนเปล่ากูเนาะไอ้รีน่าเลยน่าเลยท้าวอาทุกข์ก็จะรู้เลยมาขณะนี้เปลี่ยนไม่รู้วันเนี่ยแต่ตาเราช่วยเปลี่ยนไม่รู้สับอาทุกข์ช่วยรู้ยาบาร์เลยเปลี่ยนรู้ยาบาร์เลย ไอ้ตรงกูล่ะน่าเลยล่ะแม่อาทุกท่านแม่ส่วนที่อาทุกเนี่ยมาเซ็นบีบาวิพี่จะนำมาชี้ดอกเอ้อที่อาทิตย์เนี่ยข้าพเจ้าอายุพี่ว่ามาเลยคนอาบีว่าบีบีตัวยาชอบบอกมาอายุชอบบ้านเนี่ยเพื่ออายุไม่อยู่ยาบาลเลยอเมียพี่นั่นจะเราเว้นเลยช่วยเหลืออยู่จะได้พาวนาไปนาวเลยอยู่จะได้ ไทยนาที่ได้เลยอยู่ยากเลยแต่อยู่แล้วยากเลยใจได้อยู่ยี่จีได้แต่พอทำมาอยู่มาบุเนี่ยตัดที่ชีบุเว้ยแล้วอเมียพี่เราเว้นเลยทุกเรื่องอยู่จ้าอเมียเลยยากไปเลยแต่คู่เบสีเดียอายุถึงคู่เดียวแม่พี่มาเล่าไปเนี่ยอายุถึงคู่ชีได้ไปเลยสุราแต่ที่ชีอ่อนไปได้หรอวะแต่ที่ชีลาบีส่วนอายุเนี่ยตัดพี่พี่เนี่ยปูบีตีลาบาลเลยอายุถึงคู่เดียวเว้ยตียามแม่ลูกมาเข้าเบาแต่ที่ชีอ่อนชีได้ไปได้หรอวะ ชีได้ท้าวิโรตันที่เลี้ยงก้อนลาวิโรตะกี้ตะเกียตันที่ก้อนลาวิโรอายุไม่ยันตีลาลาเว้ตู้ลูลูเว้ตันที่ก้อนลาวิขันน้ำมากระลาวิตันที่สวยเมียนลาวิโรตันชาติเสียดีอเมียอีเวตีลาเลยตะคู่เดียวตียามแม่รู้มาหกูเราคู่บาลูนี่เนี่ยสุรากุลบ่บ่บ่าอายุงูสวยลังไห้เนี่ยนะโมกูตันที่เสียวนี่ไห้เนี่ยหัวที่อาทุบาลสุมาสวยลูกอ่อนลูกนี่บาลสุมาตัวอายุงูต้องตัวสวยนี่จ้า
Di ayo mati ya, hu ayo mati ya lu tina, mau bu ayo mati ya mau bu, si mati ya si pi mati ya. Bayar ayo juga ni, wenli tu ni ni paham apa ini, bayar kau ni tu, bayar apa pun kau tu tu. Wenli tu ni le, di si ayo, paham apa ini le, di si ayo, Thailand ti dah le, di si ayo, China dah le, di si ayo. Di si ayo cing, ni macam cing China tu tu. Ayo mah, bukan ni ayo sura mesiu. Saya mah bayar kau nak sura, kalau bubu kau nak sura, saya quality kau nak lah bayar. Kalau bayar ayo, jadi ayo kau lulus ni jadi ayo mesiu bayar apa le? Yuji dah, tapi orang mampu apa le? Cita mah ayo hutan itu di tali talu ya apa le? Tama mohonye, kalau long cungji bi boya boya itu di ni mesiu le ya apa le? Yuji dah di ni boleh. Kau di ni boleh, di kanan kau ni di sini kau di ni boleh, yuji sama. Ah, yeji lo le, yeji le sura tu bapa mah. Ah, yang apa yeji? Wu seka yeji dah. Se mandiri temari niam pi gua yeji dah. Lalu tu bapa mah. Ah, yang tu tak suai biso ini. Ah, yang kau ni lo jualan ye, suai oh. Macam lo jual tu tuan yo. Ah, macam suai le, suai aku tuan le, macam tuan aku tu. Di mana berjual lah. Dah le, ayu mama ya vale. Kalau dia ayu mah kau ni, hu ayu mah makau musuh ini dah ayu mana bi? Biar ayu mah buat makau adu-du ber. Tiada jadi ayu mana ni, dari lekaran bi ni lain dah dari pertempuan ni dah apa? Kalau kaya wujudna, kaya nubatna le jadi wujudna nubatna jadi sihat nubatna jadi tanya tanya ber. Cuan jenis luar, teman nubatna tanya tuan macam ni, tuan ini luar tuan boh. Aye jila dari pertempuan pi boh ber, dari pertempuan dari piatan ni. สิ่งที่พี่บอกไปยี่จีเดอเอ้ยมันเนี่ยไอ้อาทารีอาซาลูอามาแต่มาอยู่ยามมาไทยมาเดียอาทัวร์เราไม่บอกทายเลยอาทัวร์ไหมตัวเลยอาทัวร์ไหมยันเลยอาทัวร์เลยไหมยันมันดีเดตัวเองตัวมันดีเดเอ้ยแค่จะละไทยไหนมันดีเดที่นี่เดไอ้ที่นี่เดอะไรจะรู้บุไปรู้ละแต่ที่ไทยที่เดบ้ามันแค่บุ Pakai dalam soalnya, tadi ucah jah tara kelim. Pajang ni tu luar ya, ima, kuku tadi tara biar ni lah, belu mana ni ubah ubah. Amnya ni sega show tui ni lah, tui ni mana mian ni lah, pihon ayam biar mian le. Kuku kena ni kuku sega ti ni biar ni dia luar, masih dah lama. Kalau mian yang sani bah, kuku ti lah cah lah ni, tu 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 sana tu jom jalan ni. Thailand di deh, Thailand di deh, Sarawak di deh, Shaolin di deh, Lianning di deh, Pahang lalu tu biasa Lianning di deh, Yichun di deh, nampak ina yau deh di, ina deh yau deh di, sekarang mian deh di ni macam soye, alun tu sana tu jom jalan ni, terkha ma, terpuah ma, di terdeh lama, ma, di tu jom jom ya buah, aku lu atau ma, ni deh, cina atau ni. Tapi ni dari kalah dia suruh kau ni, asyik yang lah dia kau ni. Kau ni asyik ni kalah dia dari dia suami yang lah dia. Aisyah ni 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 ada yang terdah. Kini dari ni biro kudus ini akau lah biro. Tua lah luar kaisar dah lah yang terdah. Oh tu le tu sana. Adi ni ni pilih lah ni tapi ni. Kalau mahu yang sanji bah. Kalau Thailand ni kalau, kau nak jual tu di ni ame, di ni ame, tua ni kalau di ni ame, sara kalau di ni ame. Eh, nuri sama, ni nama lompen nula bi, oh nula bi, lo tima bi lagi bah. Ini ada lima lagi, wawa sulai bah, macam ni. Lain-lain sana pi doang, wawa ni, ngaji lau sulai. Biro macam tak mandi dek, kai mandi dek, doang doang mandi dek, apa pun mandi dek, pay pay mandi dek, mi pun lepun mandi, pay mandi, awak pun awak mandi. Senarai no, eh, kena lah. Tiba tiba kena, bahamal lo kena mau, segelia kena go, tiba lo lola yo me. Mena dek dek doang dek, tiba lo lupa. Kena umat di sini mihai wa, tiada lagi di, bayar lo lo, kau muda di ulat di leh ya. Kanzamu liu di leh jah leh, mana biar leh tua leh ti leh, lansia leh tu, lanai lanai, luai luai mandi, ti mandi,
အော်ပူရာအေးဒါတိတိရှင်တိစရာတွေအများကြီးပဲအရေးကြီးတာတတိရှိဖို့ပဲတတိရှိနိုင်နိုင်နောက်တပြည့်ပြည့်နဲ့အာယုံတွေအများကြီးတိလာလိမ့်မယ်လမ်းလျှောက်တဲ့အခါမှာလည်းတွားရင်တွားမှန်းတိခြေတော်မှာစိတ်ထဲတာခြေပွားနဲ့ကြမ်းရင်းနဲ့ထိတိုင်းထိတိုင်းတိနေရောတပြည့်ပြည့်နဲ့ခြေတော်ပိုင်မင်းမဟုတ်တော့တကူလုံးမှတိလာလိမ့်မယ်ကိုမူရလက်တွဲတာလေးလမ်းလျှောက်နေတာလေးလက်လွဲတာလေးကြည်တာလေးကြားတာလေးမြင်တာ
ကိုယ်ကြီးတော်တော်များများမြင်နာနဲ့ကြည့်တာအမထုတ်တတ်ဘူးမျက်လုံးဖွင့်နိုင်မြင်နေမျက်လုံးပိတ်ထားရင်မမြင်ဘူးအဲ့မြင်နေတော့မြင်နေမှန်းသိပေရောမယ်ရိုးရိုးလေးပါအဲ့ဒါဒီစရရတယ်ကြည့်နေကြည့်နေတိရတယ်ကြားလာလေတူတူပဲနားထောင်လာနေကြားလာနေမတူဘူးနားမထောင်ပဲနဲ့လဲကြားနေရပဲအခုစဉ်းစားကြည့်လေ အခုကခန္ဓာကိုယ်စိတ်အာယုံပြုနေတာနားထောင်နေတာမဟုတ်ဒါပေမဲ့ကြားနေတာပဲရောက်ွက်တဲ့တခြင်းတန်တွေပေါ်လာရင်လည်းကြားနေတာပဲကိုယ်နားထောင်လို့မဟုတ်ဘူးကြားနိုင်လို့ကြားတာပဲနားထောင်တာဆိုတာတတ်တတ်အာယုံဆက်ရသေးတယ်နားထောင်နားထောင်မှန်းတိကြားရင်ကြားမှန်းတိချင်းချင်းမှန်းတိမြင်မြင်မှန်းတိအဲတွားတိုင်းလာတိုင်းလှုပ်တိုင်းကိုင်းတိုင်းကြိုးစားပြီးတော့တတိနဲ့နေပါစားတာတောက်တာလည်းအလွတ်မစားရပါဘူး ยหันตังกาเลยโซปูပြီးတော့လောင်းတတိထားတယ်ယောဂီတွေဒီလိုအတူတူပါပဲစားခဏဒီတိုင်းစင်ကြင်ရတယ်ပစ္စဝေကနာစင်ကြင်မိစားရတယ်အလုံးတိုင်းလုံးတိုင်းလည်းစင်ကြင်မိစားရတယ်အဲ့တော့စားတဲ့နေရာမှာလည်းတတိထားပြီးစားမယ်ဆိုရင်လောဘဒေါသအာကြီးတာအနှဲသွားပါလိမ့်မယ်မဟုတ်ရင်လောဘတကြီးစားမိလိမ့်မယ်တဏီလုံးအထုတ်ပြီးတော့စားတဲ့ချိန်မှာလောဘတကြီးစားလိုက်ရင် ရှိတဲ့တတိယဓမ္မလေးတွေအကုန်လုံးပြန်ကုန်အောင်အဲ့နေခြင်းပြန်စရခါခက်နေရောအဲ့ဒါကြောင့်ငိုက်နေရောအဲ့စာရင်းတောက်ရင်လည်းတရားအထုတ်လို့ရတယ်အရတာတွေတိတယ်ချိုမှန်းတိချင်းမှန်းတိငံမှန်းတိဝါယဝါမှန်းတိယူယူမှန်းတိထဲ့ထဲ့မှန်းတိခက်သလားလို့ဝါသနာပိုင်းလွယ်ပါတယ်မခက်ပါဘူးအစမှအဲ့လိုပဲတိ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 နဲ့နေရတယ်ကြာလာရင်လေ ယောဂီစိတ်ထဲမှာပျော်လာလိမ့်မယ်အဲ့လိုတိနေရတာကမတိသေးတာတွေတိလာရင်စိတ်ထဲမှာလန်းဆန်းလာပျော်လာလိမ့်မယ်ခုအကြောင်းကိုလူတွေကတိနေတယ်ထင်တာမတိဘူးတေချာမတိဘူးအခုတတိထားကြည့်တော့မှတိလာလိမ့်မယ်အသက်ဘယ်လိုရှူနေတယ်လဲဘယ်လိုစားနေတယ်လဲဘယ်လိုတွားနေတယ်လဲဘာစိတ်တွေဖြစ်နေတယ်လဲအဲတဖြည်းဖြည်းနဲ့တိလာလိမ့်မယ်အဲ့တော့အရေးကြီးတာတစ်ချက်မှတ်ထားပါတရား အချိန်တန်းဟာတရားအထုတ်ချိန်မှာအချိန်ပြည့်တရားအထုတ်ချိန်လို့ရိတ်တာကိုလာတယ်လို့ပဲသဘောပေါက်ထားပါအားလို့လာပြီးအားထုတ်တယ်မယူပါနဲ့တရားကိုသိချင်စိတ်လေးနဲ့အားထုတ်ကြည့်ပါအကျိုးရှိအောင်လို့ပါရက်လေးကပြိမလောင်းမမရဘူးအဲဒီရက်လေးမှာအကျိုးရှိရှိလေးဖြစ်သွားစေချင်လို့တရားအားထုတ်တယ်ဆိုတော့အမျိုးအမြင်နဲ့အားထုတ်ရတယ်ဓမ္မရောက်မှထိုင်ပြီးအားထုတ်လိုက်ပြန်သွားပြီးတက္ကသီပြောလိုက် အဲ့လိုတရားမတက်ပါဘူးမိစားတစ်ဖက်ရေမုတ်တစ်ဖက်ဘယ်လိုမှအချိန်မရဘူးတရားဆိုတာအချိန်နဲ့တွားရတယ်ဘယ်လို့ပဲလို့အချိန်ဆိုတာအရေးကြီးတယ်အချိန်ရပြီဆိုရင်သူကအလုံးလောက်ရလွယ်သွားပြီစီးပွားရေးပဲဖြစ်ဖြစ်ပညာရေးပဲဖြစ်ဖြစ်လူမှုရေးပဲဖြစ်ဖြစ်ဘယ်လို့ပဲလို့အချိန်ဆိုတာအရေးကြီးတယ်အဲ့ဒီအချိန်ရအောင်ဘာလုပ်ရလဲအဆက်မပြတ်လုပ်ရတယ်အဲ့တော့ ပြန်ပြောပါမယ်အရေးကြီးတဲ့အချက်တွေကတရားထုတ်တဲ့နေရာမှာဒီလောဘဒေါသမောဟနဲ့အာမထုတ်ပါဘူးအာအများကြီးမဆိုင်ပါနဲ့အရေးကြီးတာကြာကြာတတိဆွဲမြဲဖို့အရေးကြီးပါတယ်ကြာကြာတိနေဖို့အရေးကြီးပါတယ်တတိကိုအတင်းထားရမှာမဟုတ်ပါဘူးအေးအေးဆေးဆေးထားပါကြာကြာထားပါနောက်တစ်ခုအယူဆမှန်ရမယ်ဖြစ်နေတဲ့ရုပ်တရားနံတရားတွေပေါ်မှာဓမ္မတဘာဝကိုတဘာဝတရားတွေပဲလို့နှလုံးသွင်းဖို့အရေးကြီးပါတယ် နောက်တတိဆွဲမြဲဖို့အရေးကြီးပါတယ်အချိန်တိုင်းတရားအထုတ်နိုင်ဖို့အရေးကြီးပါတယ်အဲ့လို့ဆိုတရားအထုတ်ရမယ်ထင်ပါပြီ